mingla wa miss yan hili so everyone in myanmar was hopeful that aung san suu democracy so ya lat tham ma myanmar nai ngam ma lu khwin yee chin ni to tat la bu a long ga myo lin tha ja bi me a khu lo thin thalo phit ma la ba bu da ba jaw lo thin ma le that has been the number one question in my mind why she has လူလူကောင်းဆောင်ဒေါက်ဆန်းစုကြည်ဟာဘာဖြစ်လို့ဒီလိုလမ်းကြောင်းကိုရွေးချယ်ခဲ့တယ်လဲဆိုတာကျွန်မအမြဲတမ်းသိနေတဲ့နံပါတ်1မိကုံးပါသူကိုယ်ရိုင်းနေအိမ်မှာအကျေချုပ်ကြနေတဲ့ကာလအတွင်းမှာဒီမိုကရေစီနဲ့လွတ်လပ်ခွင့်ရဲ့တန်ဖိုးကဘလောက်ကြီးတယ်ဆိုတာကိုတွေ့သိထားပြီးသားပါသူအကျေချုပ်ကလွတ်မြောက်ပြီးတော့လူလူကြားရဲ့ရောက်သွားတဲ့နောက်လူလူကောင်းဆောင်ဘဝရောက်သွားတဲ့နောက်အဲ့ဒီတန်ဖိုးတွေကိုညင်းပယ်တော့တာပါပဲကျွန်မတော့အဲ့ဒါဟာအသိဉာဏ်ဆုံးမိကုံးပါကျွန်မကိုယ်ရိုင်းဒေါက်ဆန်းစုကြည်နဲ့သူလူလူကောင်းဆောင်မဖြစ်ခင်မှာရောလူလူကောင်းဆောင်ဖြစ်ပြီးနောက်ပိုင်းမှာပါတွေ့ဆုံခဲ့ပါတယ်။နောက်ပိုင်းမှာသူ့ရဲ့အဖြစ်အမှုနဲ့ယက်တီချက်တွေတွေမကပဲစကားပြောပုံစုပုံနဲ့ပြောတဲ့အကြောင်းအရာကအရန်ကိုပြောင်းလဲသွားတာတွေ့ရပါတယ်။တကယ်ဆိုသူဟာပြည်သူလူထုရဲ့တခဲနဲ့ထောက်ခံမှုရထားတဲ့ကောင်းဆောင်ဖြစ်ပါတယ်။သူ့အနေနဲ့အမှန်တကယ်ပြောင်းလဲခြင်းနဲ့ဆိုရင်မြန်မာစစ်တပ်ကိုကြောက်နေဖို့မလိုပဲတကယ်ပြောင်းလဲလုပ်နိုင်မယ်လို့ကျွန်မယုံကြည်ပါတယ်။So what would be your message to Also Dong San Suu Kyi ko pyo lo ya me so yin ba mya pyo chin ma le I would like her to really look and think about the people Myanmar pi du ri ye a jo twat sin sa song phyet ba lo pyo chin ma de Myanmar nai ngai ma shi de pi du a long paw tu ko rai lut lat pi democracy ni cha de Myanmar nai ngai di thong bo so de myaw man chet ko sa su nit dwe cha aw pi du ri ko pe kae ba de အခုမြန်မာနိုင်ငံမှာဖြစ်နေတာတွေကိုကြည့်ပြီးငါဖြစ်စေချင်တာဒီလိုမျိုးပဲလို့ယုံယုံကြည်ကြည်နဲ့ပြောရဲရဲလားလို့မေးချင်ပါတယ်။လာမယ့်2020ရွေးကောက်ပွဲမှာ NLD ပါတီကထပ်ပြီးအနိုင်ရခဲ့မယ်ဆိုရင်တော့ပြောင်းလဲလာမယ်လို့မျှော်လင့်ပါလား It depends on the NLD party. ဒါကတော့ NLD ပါတီပေါ်မှာပဲမူတည်ပါလိမ့်မယ်။လူတိုင်းကတော့အပြောင်းလဲဖြစ်စေချင်ကြမှာပါပဲ။အဆုံးမှာတော့သူတို့ကိုယ်တိုင်စစ်မှန်တဲ့အပြောင်းလဲတွေလုပ်ပြီးခြင်းနဲ့စိတ်ရှိမရှိဆိုတဲ့အပေါ်မှာမူတည်ပါတယ်။So Myanmar government has denied Miss Yan Hili ကိုမြန်မာနိုင်ငံကပြည်ဝင်ခွင့်ဗီဇာမပေးဖို့ဆုံးဖြတ်ထားတာနဲ့ပတ်သက်ပြီးဘာများပြောချင်ပါလဲ I'm really sorry that they've decided to not just to သူတို့ကကျမကိုပြည်ဝင်ခွင့်ဗီဇာမပေးရုံတင်မကပဲတခြားအထုကိုစလဲတူနဲ့အစားထိုးပေးဖို့အတွက်ပါတောင်းဆိုနေတဲ့အတွက်စိတ်မကောင်းပါဘူးဒီလိုလုပ်တာဟာသူတို့အတွက်တော့ကျိုးမရှိနိုင်ပါဘူးကျမမြန်မာနိုင်ငံကိုသွားခဲ့တုန်းကလူအခွင့်အရေးချိုးဖောက်မှုတွေကိုစစ်ဆေးရုံတင်မကပဲနဲ့အစိုးရတာဝန်ရှိသူတွေနဲ့တွေ့ဆုံပြီးတော့သူတို့လိုအပ်တဲ့နည်းစနစ်ပိုင်းဆိုင်ရာအကူအညီတွေကိုပါပေးခဲ့ပါတယ်။ကျမကိုမြန်မာနိုင်ငံကိုလာခွင့်ညင်းပယ်ခြင်းအပြင်နိုင်ငံတကာအတိုင်းအဝိုင်းအနေနဲ့မြန်မာနိုင်ငံကဘာတွေများဖုံးကွယ်ထားစရာရှိလို့လဲဆိုပြီးမေးခွန်းထုတ်လာစရာရှိပါတယ်။ So how about the repatriation process? ဘင်္ဂလားဒေ့ရှ်နိုင်ငံမှာရောက်နေတဲ့ရိုဟင်ဂျာဒုက္ခသည်တွေနေရပြန်နိုင်မှုအလားအလာကဘယ်လိုရှိပါလဲ? The people want to go back. The people I've spoken to do want to go back.ရိုဟင်ဂျာတွေကတော့အိမ်ပြန်ကျင်ကြပါတယ်။ကျမတို့တွေ့ဆုံစကားပြောခဲ့တဲ့ရိုဟင်ဂျာတွေအားလုံးအိမ်ပြန်ကျင်နေကြပါတယ်။ဒါပေမဲ့ဒါကမြန်မာနိုင်ငံရဲ့လက်ထဲမှာပဲရှိပါတယ်။မြန်မာအစိုးရကပြောင်းလဲပေးရမှာပါ။သူတို့အိမ်ပြန်နိုင်ဖို့ဆိုရင်နှစ်ပေါင်းများစွာကြာအောင်ကျင့်သုံးလာတဲ့အစိုးရရဲ့လုံထုံးလုံနည်းတွေနဲ့ရိုဟင်ဂျာတွေကိုချိုးနှိမ်ထားတဲ့ဥပဒေတွေကိုပြောင်းလဲပေးဖို့လိုပါတယ်။သူတို့မှာလွတ်လပ်စွာရွှေ့ပြောင်းသွားလာခွင့်ရှိရပါမယ်။ပညာရေးနဲ့ကျန်းမာရေးစောင့်ရှောက်မှုတွေခံယူခွင့်ရှိရပါမယ်။သူတို့မှာအရင်ကရှိခဲ့တဲ့နိုင်ငံသားဖြစ်ခွင့်ကိုလည်းပြန်ပေးရပါမယ်။နောက်ပြီးတော့သူတို့ကိုမောင်းထုတ်ခဲ့တဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေကပဲအခုသူတို့ရဲ့ဒေသမှာရိုဟင်ဂျာတွေပိုင်ဆိုင်တဲ့လယ်မြေတွေနဲ့အင်ချန်အဆောက်အဦးတွေကိုဘူရိုဇာနဲ့ထိုးပြီးတော့အခြေခံအဆောက်အဦးအသစ်တွေတည်ဆောက်နေပါတယ်။ဒီလိုရိုဟင်ဂျာတွေစီကလူယူထားတဲ့မြေယာတွေနဲ့ပိုင်ဆိုင်မှုတွေကိုလည်းပြန်လည်ပေးအပ်ရပါမယ်။to the Rohingya population So what would be your message Okay Myanmar စစ်တပ်ကိုဘယ်လိုသတင်းစကားများပါချင်ပါလဲ Stop your violations Stop your human လူခွင့်ရေးချိုးဖောက်မှုတွေကျူးလွန်နေတာကိုရပ်ပါပြီးရင်မြန်မာနိုင်ငံမှာရှိနေတဲ့လူသားအလုံးကိုလေးစားမှုနဲ့ဆက်ဆံပါလို့ပြောချင်ပါတယ် So what would be your message နောက်ဆုံးအနေနဲ့အခုချိန်မှာမြန်မာပြည်သူတွေကို RFA ကတဆင်ဘယ်လိုသတင်းစကားများပါချင်ပါလဲခင်ဗျာ The people of Myanmar have been very very resilient မြန်မာပြည်သူတွေဟာတကယ်ပဲခံနိုင်ရှိပြီးစီးလုံးညံ့ညွတ်ကြပါတယ်အခုချိန်ဟာစိတ်ပြတ်အာရုံမသွားဖို့လိုတဲ့အချိန်ဖြစ်ပါတယ်ကျွန်မအနေနဲ့မြန်မာနိုင်ငံကအဖွဲ့အစည်းတွေနဲ့ထိတွေ့ဆက်ဆံနေတဲ့အတွက်သူတို့တွေဘလောက်တောင်စိတ်ပြတ်အာရုံနေကြတယ်လဲဆိုတာသိပါတယ်။ဘာမှလည်းထူးမလာဘူးဆိုတဲ့သဘောထားတွေတွေ့နေရပါတယ်။ဒါပေမဲ့စိတ်ထဲမကြကြပါနဲ့။မျောလင်းချက်ကိုမစွန့်လွတ်ပါနဲ့။ညီညီညွတ်ညွတ်နဲ့ရည်တည်ကြပါလို့ပြောချင်ပါတယ် Please do not lose hope and please stay united with one voice.
Thank you so much for this interview.